大家好，ဒီဗီဒီယိုကြည့်နေတဲ့သူတွေထဲမှာ speaking ကိုကျွမ်းကျင်ပြောတတ်ချင်တဲ့သူပါလားမသိဘူးဟုတ်ကဲ့ပါပါတယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကအရန်ကိုကြိုးရှိစီမှာပါဒီဗီဒီယိုကတော့1 test လေးကိုဖြည့်ပေးရမှာပေါ့နော်အဲ့ဒီ1 test လေးကိုဖြည့်ပေးပြီးတော့အဖြေမှန်တဲ့သူတွေအကိုလုံးမှန်တဲ့အဖြေမှန်တဲ့သူတွေထဲဟာတယောက်ကိုတာတီလေး speaking challenge ကိုမြေတားလက်ဆောင်လေး free ပေးသွားမှာပဲဖြစ်ပါတယ်အဲဆိုရင်တော့ကိုလိုပဲကိုရဲ့ဒီဥစား screen ဘယ်လောက်ရှိတယ်လဲဘယ်လောက်စာပိုင်တယ်လဲဆိုတာကို test ဖြေနဲ့စမ်းစစ်ကြည့်သွားလို့ရပါတယ်အဲဆိုလို့ရှိရင်တော့ test လေးကိုမဖြေခင်မှာတော့ရှိတို့ရဲ့ YouTube channel နဲ့တစ်ချက်လောက် mix ပေးချင်ပါတယ်အခုလိုမျိုး text လေးတွေစကားပြောအပိုင်းနဲ့ပတ်သက်ပြီးတော့ listening အပိုင်းတွေဟန်ယူစာအုပ်ကိုပေါ့နော် step by step နည်းစနစ်ကြကြလေးလေးလာ free ပညာသင်တလေးလေးလာသွားခြင်းနဲ့ဆိုလို့ရှိရင်တော့ channel လေးကို subscribe လုပ်ရသေးဘူးဆိုလို့ခဲ့လို့ရပါတယ်ဒီဗီဒီယိုလေးကိုစိုးထိကြည့်ပြီးသွားလို့ကိုယ့်အတွက်အကျိုးရလိုက်တယ်ဆိုလို့ရှိရင်တော့ like လေးပေးသွားအောင်နော်အဲဆိုလို့ရှိရင်တော့ text လေးကိုစားလိုက်ရအောင်ပါ3, 2, 1, go. 3, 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 2, 1, go. ဟုတ်ကဲ့ပါအဲဆိုလို့ရှိရင်တော့ test လေးကိုအကိုလိုပဲဖြည့်ပြီးသွားပြီလို့မျှော်လင့်ပါတယ်နောက်ရှစ်ကဒီတပတ်အတွင်းမှာပဲဖြည့်ဆိုတဲ့သူတွေထဲကမှန်ဆိုးသူတယောက်ကိုဖြည့်ဆိုတဲ့သူတွေကအကိုလိုမှန်တဲ့သူတယောက်ကို30 speaking challenge class လေးကို free တယောက်ခွဲပေးမှာပဲဖြစ်ပါတယ်အဲ့ test အဲ့30 speaking challenge ကိုတက်ပြီးပြီဆိုလို့ရှိရင်တော့ speaking ပိုင်းနဲ့ပတ်သက်ပြီးတော့အများကြီးတိုးတက်လာမယ်လို့လည်းအာမခံနေပေါ့နော်ကိုယ့်ဘာသာကိုယ်လည်းလောကကျွမ်းကျင်လေ့လာပြီးလို့ရှင်ကိုယ့်ဘာသာကိုယ်လည်းလောကစိတ်ကျင်တဲ့မှုအပြည့်ရရှိလိမ့်မယ်ပေါ့နော်အဲဆိုလို့ရှင်တော့ဒီဗီဒီယိုလေးကကိုယ့်အတွက်ကြိုးစားစရာရှိတယ်ဆိုရင်ရှင် like လေးပေးသွားအောင်နော်နောက်ထပ်ဗီဒီယိုလေးပညာဒါနဗီဒီယိုလေးကိုအဆက်မပြတ်လေ့လာနိုင်ဖို့အတွက် channel လေးကို subscribe လုပ်ရသေးဘူးလို့ခက်သွားလို့ရပါတယ်တို့တိကြည့်ပေးတဲ့အတွက်အကိုလို့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ဆုံမယ်နော်我赵天山我是个中文老师再见下次见哦